ထိုင်းမြန်မာနယ်စပ်ကထိတာပြွာစခန်းကိုအင်အားဖြည့်တင်ဖို့လာတဲ့စစ်ကောင်စီတပ်ကိုတလိုင်းပူပေါင်းတပ်တွေကစောင့်ကြိုတိုက်ခိုက်တာကြောင့်6ဦးသေဆုံးပြီးတန်ရင်မှုအပါဝင်50နီးပါးလက်နက်ချတယ်လို့ KNU သားအစည်းအဝေးကန်ယူကထုတ်ပြန်ပါတယ်။တိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်ဟာကမာပလော့နယ်စပ်စခန်းကိုစွန့်ခွာပြီးထိတာပြွာစခန်းကိုအင်အားပူပေါင်းဖို့ထွက်လာတဲ့စစ်ကြောင်းဖြစ်ပါတယ်။အဲ့ဒီစစ်ကြောင်းကို KNLA နဲ့ပြည်ရပူပေါင်းတပ်တွေကဧပြီလ14ရက်ညတန်ခေါက်အချိန်မှာပိတ်ဆို့တိုက်ခိုက်ခဲ့တာပါပိတ်ဆို့တိုက်ခိုက်တာကြောင့်စစ်ကောင်စီတပ်ဟာတော့မခံနိုင်တော့ပဲထိုးပေါက်ထွေရာကတိုက်ပွဲဖြစ်ပြီးစစ်ကောင်စီတပ်သား6ဦးသေဆုံးတယ်လို့ဆိုပါတယ်အဲဒီနောက်ခလာရ103တိုင်းကတိုင်းမှုဒုဗိုလ်မှူးကြီးအောင်ဟေအပါဝင်ကြာစစ်ကောင်စီတပ်ဖွဲ့ဝင်48ဦးလက်နက်ချတယ်လို့ KNU ကထုတ်ပြန်ထားပါတယ်လက်နက်ချခဲ့တဲ့စစ်ကြောင်းဟာမြစ်ချီဆိုင်ကယုန်တိုင်းစစ်ဌာနချုပ်ကာကလျောက်ခံတရားသူချင်းလီတိုင်ဖြစ်ပြီးလက်နက်အကြီးအငယ်စုစုပေါင်း69လက်ရရှိခဲ့တယ်လို့လည်းဆိုပါတယ်လက်နက်ချသူတွေကိုနောက်တန်းစခန်းကိုပြန်လည်ပို့ဆောင်ထားတယ်လို့သိရပါတယ်